ได้ข้าวกุเรียที่รีเปียที่สิบ้าถ้าสองรีเปียที่สุดทำไมคือผ่านหล่อมเลยเกมสอบเปียมละผ่านหล่อเปียมเลยมาสู้สตรีมเลยเพจก็ฟอลโล่ไลค์กินน้อยเลยที่สิบ้าอ่ะสวยเนี่ยเช็ดสอแล้วเนาะมาม่าเนี่ยแหละนับไว้สอเลยยาวเปียวเลยคู่เราขนาดอวอร์เนี่ยสอแล้วไหมเนาะนับสตรีมเนี่ยไปจ้าลูกเชียร์จุดสอไหมคุณน่าเปียวตัวไอทีลาบีแฟนแมชคัสตอมผิดๆแรนผิดๆคลาสสิกผิดๆสอดจังมั้ยเนาะไอจีเนี่ยไอจีอะคู่ก็จะเห็นแม่เหมือนแหละมาเต็มแม่เหมือนดีล่ะเรามาลาเปียวท่านเนาะมาซะดีคอมเมนต์สิถ่ายขึ้นแล้วมั้ยมาซะดีฟอลโลว์สเตลูรีก็ลองเจอสุดมาเลยเนาะอะตุสิปรารถนาเลยแชร์มาออกมาอะสิบาลูกโกไรกายกันชินอ่ะเปียวเนี่ยลงไล่ป่ะอะสิบาโอเคโอเคเนาะฉันน่ะดูดิเปล่าไม่ยอมมาเนี่ยดิอ่ะกายแกนชินပြောอ่ะเว้ยยอมไล่ป่ะอะสิป่ะชิบาพลาสติกเซอร์เจอรี่มาเลยไม่ลงท่าป่าวจูပြောท่าเลยนี่ตาดูเลยไม่ตัดป่าวโอไอเบรตัดดูเลยไม่โทรท่าป่าวชิแม่แม่ฉันเอาแชร์ท่าไอ้กองเม็ดตัวจริงๆป่ะအဆက်ပြပါလားအင်ဂိမ်းမှာအထားရဲ့ဟာအဲ့လိုက်မနော်စစ်စုံ follow ပြီ okay အဲ့လိုမျိုးစကားကိုင်ကန်ရှင်းစကားကိုပဲယုံနာကိုကြိုက်တယ်တခြားလူတွေစကားကိုမယုံနဲ့မကြိုက်ဘူးလို့မျိုးဆိုဘယ်ချိန်အိတ်ကြလဲအခုကဟာဆိုတော့၈နာရီခွဲဆိုတော့အဲ့လောက်တိမာတာမဟုတ်ပါဘူးကပြပါအောင်နဲ့ surprise လုပ်ပြီးရတယ်ကပြတာကလို့ရတယ်အခုမကရှင်သေးဘူး viewers များရင်တော့ကမှာပေါ့ကြည့်ပြောတာလေ viewers name ကရှင် viewers များရင်မကရှင်မမကြီးရဲ့မောင်လေးကိုတော့ခေါ်ပြီးပါအောင်ဟမ်မောင်လေးကိုဘာခေါ်ပြီးရမလဲอ๋อมาลีโอตั้วขอไปป่ะอ๋อโอเคป่ะมาลี O W squat อานาเซียอยู่มะมะเนี่ยอืมဟုတ်တယ်သူတို့อานาเนี่ยอาจารย์มะมะเรนเจอร์แล้วมะเรนเจอร์แล้วบ้าผิดปูตรุก็อานาปูเอยังชื่ออะไรกองนี้ชื่อล่ะไม่ชื่อป่าวยังชื่ออะไรยกจ้าสินเนาะพี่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 อยู่ชื่อเตอะไรมีเรื่องชื่ออ่ะบ่အဲ့လိုမျိုးဒီဇိမ်းလေးရမရှိပါဘူး။ဒါဇိမ်းလေးရချစ်တဲ့ကောင်လေးဆိုရင်တော့အော်ရဲရှိရပေါ့။ Idol တော့ရှိရပေါ့။ဘယ်သူကိုကြိုက်လဲဆိုရင် Vampire Diaries တူလား Vampire Diaries series လေး။အဲ့ Vampire series အဲ့ Vampire Diaries series ရဲ့ Damon Salvatore ဆိုရှိတယ်။ Villain အရန်ချောရတူလား။သူ့ကိုတော်တော်ကြိုက်တယ်။တော်တော်ချောရင်မတခါကြိုက်ရင်သူ့ birthday ဆိုရင် birthday wish တွေပါရင် mind ဒီမှာတင်တယ်။သူ့ကိုတော်ကြိုက်တယ်။မောင်လေးကားတဲ့မမြင်ရတာလားတဲ့ဘယ်လိုမျိုးလဲမြင်ပါတယ်အကုန်လုံးအာဒါစုရဲ့မကားတဲ့ကွန်မန့်ဂိမ်းဆော့နေအာရုံမထားနေဟုတ်ဟုတ်ထားရပါဘူအာစူလေတော်တော်ကြိုက်တာတီးစပါကြိုက်တာမလို့ရင်ချစ်တာပဲလို့ရှင်ကြိုက်တာခဏအတွက်ပဲဒီလားချစ်ရင်ကြတော့ forever forever တော့ပြည့်စုံမယ်တဲလို့ခေါ်လို့ရလားလို့လဲရပါတယ်ဘာလို့အိမ်နာမည်ကတဲတဲလေးအဲ့လိုမျိုးခေါ်အပ်ဖို့ကြိုက်တယ်အမြဲချစ်နေပြပါလို့ပြောချင်တယ် is banning အမြဲ Facebook ကြည့်ပဲ Facebook မကြိုက်ဘူး name copy ပါတဲ့ကောင်းခက်
မင်း villain တဲမှာအကောင်ကိုတဲ့အစာကြိုက်တယ်ခုမကြိုက်တော့ဘူးဟိတ်တယ်ဘာလို့လဲသူချောတယ်အရင်ချောတယ်ကြိုက်ပါသူThe enemy is picking. Nakaoli, Nakaoli, did you know Lulu Shin? Put it on. Nakaoli, Lulu Shin, I hear. Nana, lad, eat it. A job, Lulu Yamle. Nana, lies, only Nana, Lemu, structure, eat it. Lemu, low, eat it.ချစ်ပါဖြစ်တယ်ခုနကကွန်မန့်ကိုကြိုက်လို့ပြန်ကြော့ချစ်တာတုံလို့မကြိုက်ဘူးလူကိုချစ်တယ်ဘယ်လိုမျိုးပြောနားမလည်သိပြောအမချစ်တယ် name ခေါ်ပြီး share ထားရဲ့ပြည်စုံကျေးဇူးပါ share ပေးလို့ကျေးဇူးတမိုင်းအခုလိုမျိုးကြည့်နေတော့လဲကျေးဇူးတမိုင်းကြည့်နေတော့ပို့ပြီးတော့ကျေးဇူးတမိုင်း love ပေးရတူလေကျေးဇူးတင်နေ share ပေးလို့လဲကျေးဇူးတင်နေကြည့်နေတူတော့ပို့ပြီးတော့ကျေးဇူးတင်နေနောက်ဆိုအဲ့လိုမျိုးအမြဲတစီကြည့်နေတဲ့သူတွေအတွက် surprise plan လာမယ်တကယ်အကောင်းပြောရအောင်เนาะအဲ့လိုမျိုးခဏခဏကြည့်ပါများတဲ့ကြည့်တဲ့သူတွေအတွက်ဆိုလို့ရှိရင်နောက်ဆိုလို့ရှိရင်အပြစ်မှာတွေ့လို့ရအောင်တကယ် season ပြင်မယ်တကယ်ဘာလို့မဘန်းတာလဲလေမသိဘူးမင်းကအစင်းတော့မပြေဘူးဒီလားတကီရှရီနတ်ကသူနိုင်လဲနိုင်မှာပေါ့အေးကမိန်းမကိုကြောက်ရပါတယ်အေးကမိန်းမကိုလည်းဒီရက်ချစ်ပါရဲ့လို့ဆပ်ပอร์ตနေချစ်စရာလေးရဲ့ယာစာလေးကျေးဇူးတင်ပါတယ်ရှင်အဆပ်အပါပဲပြေးတယ်အဘပြင်မှာရှက်စီရဲအဘပြင်မှာလည်းနည်းရှက်တယ်အသေးပဲပြလိုက်တော့အသေးပဲ Please pick a hero ဒီ stream ကတော့ C fast လိုက်ပြီးတယ် Master stream ကိုကျေးဇူးပါဘာကန်ရမလဲဦးဓာတ်ကန်ရမလားဦးဓာတ်ကန်ရနိုင်လောက်လားဦးဓာတ်ကရှုံးတာများနေပြီတိုင်းလိုက်တော့မနော်โอเดกဘယ်ရင်ချက်တဲ့တဲ့အော်ကျေးဇူးပါချက်ပြီးတော့ကျေးဇူးတင်ပါရှင် surprise အမကကျွန်တော်အရင်ကောင်းပါလိနဲ့နိုင်ပါလို့စင်နေရတယ်နာမည်ပါလို့စင်လို့ตีอูเลยอ่ะတော့အကယ်လို့ကောင်မလေးချက်ကိုကြိုက်တော်မယ်ဆိုလို့ရှိရင်သူ့ရဲ့ x အကြောင်းပြန်မပြောရအောင်ကောင်မလေးရဲ့အဲ့လို x တွေဘာတွေအကြောင်းနားထောင်ရမကြိုက်အဲ့လေမင်း x အကြောင်းနားထောင်ရလို့ရှိရင်မကြိုက်ပြဿနာရှာလိမ့်မယ်ဒီလားအဲ့လိုမျိုးကြီးသွားပြီးတော့ x ကိုလွမ်းတာတော့ဘာလို့စပိုတော့စူးတည်အဲ့တော့ x အကြောင်းမပြောနဲ့game ဆိုရင်တော့ enemy ကဥဒတ်ပါလာရမတည့်ရချစ်လိုက်တာကျေးဇူးပါ two viewer အတွက်တဲ့ skin map ဖောက်ပေးပါလားတဲ့ supply win skin လေးလိုချင်လို့ရအောင်အဲ့ဒီစာသားလေးတွေကောင်းတော့လေ screen shot ရိုက်ထားပြီးတော့ my day မှာပြန်တင်ကျင်တယ်တယောက်လောက်ရိုက်ထားပြပါလားတယောက်လောက်ရိုက်ထားပြပါလားယင်းယင်းချစ်လို့ကအဲ့လိုမျိုး comments တွေမရတာပဲပျော်ရည်တိတယ်comments bad comments တွေထည့်လေအဲ့လိုမျိုး comments တွေတွေ့ရအရန်ပြောပါရှင်ငါ့ကို support ဆော့ခိုင်းမိတယ်နဲ The zone is a support ဆော့ခိုင်းမိတယ်နဲ Jackie ရောနနာရောအာယုံရောက်တာတိတယ်စီပါတည်ဦးမယ်မူတီရအောင်ဆောင်းချူပြပါအောင်မာတယ်တရှင်းတော့မဆိုတော့ဘူးလေနော်
မမအသေးလေးရဲ့ give away ပေးပါလားပြီးမှာပေါ့ give away အစီအစဉ်လေးလာမှာပေါ့ဒီမှာ stream လာနေရဲ့ဒီမှာ stream လာဒီနေ့နဲ့မှဆိုနေရဲ့ပဲရှိသေးရအောင် give away ပေးသေးဦးလေအဲ့ဆို give away ပေးမယ်Remember to buy me more gear. ဒီကနေ့နနာပါတဲ့အိုဒက်တော်နာပြီလေ။စေပါရုံး item ပိုင်းခိုင်းရပါတယ်။ကော့ကွေးပိုင်းလိုက်ပါမယ်။ချစ်မိသွားပြီ၊မြင်လို့မိသွားပြီကျွန်တော် Sorry. It's a gift. I love you too. အာတည်ပြန်ပြီ။အစ်စင်မပြေရှုံးဝင်တကယ်အစ်စင်မပြေရ။ XG ကိုမေးလို့ရအောင်မူတီလေးပေးပါတဲ့။လွမ်းနေလို့ရှင်လွမ်းစရာတွေကိုနာစရာတွေနဲ့ဖြေလိုက်ပေါ့ဟုတ်ကူလားအဲ့လိုဆိုမေ့သွားပါလိမ့်မယ်အချိန်တစ်ခုတော့လိုတာပေါ့အာ you have been slain hero giveaway မလိုချင်ဘူးလေ kiss giveaway ပဲလိုချင်တယ် viewers ဟွာရရင်ဘယ်လိုပြောမလဲအဲ viewers 9000လောက်ရရင်တော့Kiss giveaway ပေးမယ်လေ It's so sad It's a gift Exam မျက်ကြည်လာအားပေးတာတော့မမတယ်ညံလင်းမျက်ကျေးဇူးပါစာမွေးတဲ့တေချာဖြုံးတော့စာတေချာချက်ပါခုလိုလာကြည့်ပြီးတော့ကျေးဇူးတင်ပါတယ်ဒါပြီးရင်စာချက်တော့တော့ဘာမှရှာမလို့မလို့ဘယ်ကခုရှင်ကြီးရလဲRemember to find out. Hey, how do you be? Name copy by Pongchi Nine. So I'm sure you're young and chit day. Yazali, young and young and young chit ball. The enemy has slain the turtle. So you're not going to be like Nana Mali. Ah, do you like Ari? Are you not going to be? Gio.So. อดิเลียมาคว้นละยังกอมาลีเปลี่ยนใจมั้ยเคลลี่เปลี่ยนชื่อยาดิเย็นน่ะเปลี่ยนชื่อยามาล่ะน้องรู้สึกเตลี่ชงดิ Remember to buy me more gear. Okay, เตลี่ชงลงมาเพชรกูโหบักก็3000ขึ้นดิบีမြန်မာဖလိုက်ပြန်ချင်းတည်တဲ့ဆွမ်းတဲ့အန်ချင်းမှာမြန်မာဖလိုက်ချင်းမှာLink ขอบีบายเอาเยอะจังအရင်ချစ်တယ်ကြည့်တမိုင်ကောင်းသမီးဝိုင်းမင်းကြီးကခရီးနေဆုံးကြောက်တယ်ကြောက်တယ်ကိုချင်းယူကြောက်တယ်အာလာမတီအိုဒါမကိုင်းမအောင်အောက်ထပ်ပိုင်းလှုပ်လိုက်တာလည်းအမှန်မဲ့မဲ့အာမမနူဟိုဘက်ကဟိုဘက်က enemy ရအရင် straw နေရာလေးဟဲ့နေရာလေးနည်းနည်းပါပါလေးကြည့်ပါအိုးနန္နာနဲ့နန္နာနဲ့တကြီးကဘလို့မအောင်စင်ကြီးဖြစ်412 our turret is under attack ဒီလိုဆိုရင်ဒီစကန်ထုတ်ရအောင်ပါโซ่โอ้ดักกะอยู่เยอะน่ะไม่ออกป่าวเจ๊โลเมียนายตั้วแกยังบ่เออโอ้ไม่ตีว้าวจ๊ะนานาอยู่มากูเชียร์ตลอดๆอ่ะเว้ยนูบดานูบดาเว้ยThank you.
me why a mage is carrying so ra wen lo ma byo ni asu le lo byo le so ra wen lo ma khaw ni design san ah digi ya kwa ပြပေးမဲ့သူမရှိဘူးဖြစ်နေတာတွေ့ပါ surrender လိုက်ပါတော့အနူရဲ့အမရဲ့ nam surrender you are very nice bro ကျွန်တော်တဲလီကို blame ကြရမလို့ရဲ့တဲလီဆိုကျွန်တော်ပြစ်ဆော့မှာလို့ဟုတ်တယ်ရင်းနာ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  why not bank vision နဲ့ဟိုတိဘူးလေ shut down our turret has been destroyed Ah. RIP MMA ပါရှင်တကယ် RIP MMA ပါပဲရှင်ဟိုတက်နဲ့တချိန်လုံးရှုံးနေတာအဆင်မပြေပါဘူးရှင်ဒါ next piece dance လိုက်တော့မယ်ဘူရှင်ကတော်တော်အမြင်ကက်စရာကောင်းတယ် pick hero တွေကជីជីပဲတဲ့ဟုတ်လားအဆုံးတော့မပစ်တော့ပါဘူးရှင်ငါတေးလေးရှုံးနေပြီအက်ဒမင်ကိုကြီးငါဝင်စောမရတော့ဘူးလုံးမလေးလုံးမရပါလားရှက်တာဟပ်ပါလားအမြင်ကဆရာကြီးပြီလားနေကူရှင်နေတော်တော်ပဲငါတဲလေးရှောင်းနေရောက်တယ်ရှောင်းနေတယ်အဲ့ဒီတော့အမေကဆရာကောင်းတယ်နော်ဟိုနာနာနဲ့ဒီဒီနဲ့တော့ဖြစ်ကြည့်ကြရမလားအဲ့နဲ့အောင်နော်တဲ့အိုတက်ကန်လိုက်တာမှားသွားတာ။နော်အင်းဆိုင်။အင်း။ညမနံပါတ်1မဲကြိုက်တယ်။အစမ်းမကြိုက်ခုဖရာခုဖရာတိုင်းတဲ့တူချင်းပြောပါ။တယ်လီတူရရတဲ့တမရီဖို့ရမ်းတပါနေခေါင်းစားနိုင်โอเคတချောင်းကြီးအဆင်မပြေလိုက်တာနော် Don't ask me why a man inhibitor turret is under attack flame shot ရေနဲ့ကိုလှမ်းပြီးတော့လောက်တာတွေ့လားကျုံကျုံကျုံ Uranus ကိုကျုံ Remember to buy me more gear သူတို့တွေတက်လိုက်ရခုဖရာပါရင်သူတို့တွေကတော့ easy တယ် Okay တိကုန်ပြီကုန်ပြီအဲလောက်ပေါ့ခုဖရာအမြင်ကက်နေဘူးရှင်ဟိုအင်းလေ Frozen နဲ့အဲ့ဒါမှတ်ပါလားပါရွှင်ကောင်းမလဲသွေးရင်ဆက်လိုက်မယ်ဒီကီအိုင်ဒန်ပြပေးပါအောင်အမဒီကီကအမ freedom time နေဆက်ထားဟုတ်ကဲ့တော့ရေပါသခေးကြမလားခေးရေတက်တယ်ကိုရှာတောင်းတောင်းပြည့်နေ
photo အစ်စ်လေးတွေ့တင်မအောင်လေနေပေးလေနေပေးလေအာသွားပြီလုံးဝမှားသွားတယ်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 ဖိုတိုအစ်စ်ကလည်းနေနေမပြန်ပြီးလေတော့တက်ကုန်ပြီညမဂိမ်းဟက် page ကဆူလာအဲလောရပါရဲ့ညမဂိမ်းဟက် page ကဆူလာဝင် page လာတယ်ဆူလာဝင် page တော့မဟုတ်ဘူးမယ်ဆူလာဝင် stream နဲ့ page ပါနိုင်တော့မယ်ဟုတ်တယ်ဆွတ်သွားပြီခဏ base တွေပြန်လာကြပါလားခရီးရတော်တော်အမြင်ကစရာကောင်းနေပါရဲ့တို့တော့ကောင်းနေကောင်းနေတက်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 ติ๊กไหนอ่ะส่งมาเมอ่ะเดตุนาตั้วนี่ก่อนပေးနော်ဟုတ်ကဲ့အပ်ပါမယ် Never see before new blood to learn with me ဟုတ်လားဆိုတော့ကြိုးစားပါမယ်လို့ပဲပြောချင်ပါတယ်ရှင်အာဆိုတော့ပဲလေဆိုတော့ပဲဒီဘယ်လိုလုပ်ရမလဲ Cherry Day ဝင်ကုန်မသေးကြပါနဲ့မသေးကြပါနဲ့နိုင်ခြင်းနဲ့နိုင်ခြင်းနဲ့ပါဝင်ချင်နေမှာပါမှာပါ Okay ဟာအကျိုးကျေးဇူးရတူတက်တဲ့အကျိုးကျေးဇူးပါပဲတက်တက်တက်တူတက်လိုက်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 ကောင်းပြီကောင်းပြီကောင်းပြီအာကိုချီကလေးကတဲလီတပွဲမှာမနိုင်ဘူးလေထွက်သွားမှာပြီအခုနိုင်မှာတော့မယ်မထွက်သွားပါနဲ့ငါတဲလီကိုဘယ်သူမှလာမပလိမ့်နဲ့တော်ကောင်းကောင်းကောင်းငါကြိုက်တယ်Order player ဆိုတော့ Johnson player လိုလားတယ်။ဟာ။ဘာဖြစ်သွားလဲ။ Johnson player လိုဘူး။ခု Frost တက်ရင်ကြိုက်တယ်။ Okay. Yay, Kirby baby. Oh.နိုင်တော့ပါရဲ့နော်တဲတုံနင်းခေါ်ပြီပါတဲ့သားငယ်ခေါ်လိုက်ပါပြီတော့တက်ကြမလားဟိုကူရှင်ကအညိုးကြီးနဲ့လော့လာပြီးတော့ခိုးနေအောင်မယ်နော်အာဒီဖွင့်မယ်အာဒီဖွင့်မယ်ခဏနေအခုဖွင့်နေ
အန်နမီရောက်လာမှပြန်လာပြန်လာကောင်းနေကောင်းနေနိုင်ပါပြီရှင်ထင်တာပဲနိုင်တော့မယ်နော်ဒီလာပဲဆော့မဖြစ်သေးဘူးဒီလာဆော့ချင်မှာချက်ဒန်နီယယ်တဲ့โอเคไนมี่ชินเนาะมีลายไว้ซอดได้ยังจะไจลาลงเนี่ยนะ Remember to find me where he is มีลาเบ้ล่ะไจกูไจกูတေးခြင်းဦးပြီးတော့ပြီးတော့ပြီးတော့โอเคပြေးနေပြီဒီမှာအကြည့်လိုက်တာတဲ့နိုင်တော့မယ်နိုင်တော့ပါမယ်အမရေဖိုက်တင်းလို့ပြောလားဖိုက်တင်းလားမထည့်ကောင်းမလဲအင်မော်ဒယ်တော့မထည့်တော့ဒါလေးထည့်လိုက်နော်ဒါလေးထည့်တယ်မခိုင်းပြီးတော့ဟဲ့ဟဲ့ဒီအမအကုန်ပြကြရတယ်နို့အကုန်ပြကြရတယ်နို့အကုန်ပြကြရအကုန်ပြကြရအကုန်ပြကြရโอเคโอเคဒါနိုင်တော့မယ်ဂူရှင်ပြတ်သွားရယ်နော်ဂူရှင်ခုနဒီနားလေးမှလာပြီးပုံးနေတူလားဂူရှင်တွေ့မိလိုက်ကြလားယSomeone! Tijun! In game. Comment here, send a card to come out like you must like by. You must like by, yeah? Dancing, hey. Enemy team, no. Have you there? Enemy team, no. They have...enemy team ကိုတယောက်ချင်းစီရအောင်ပြန်ပေးရမလားအရှုံးပြောလိုက်အရှုံးပြီးလိုက်ပါကွာတဲငယ်လေးစစ်ကောင်နေပြီလို့တဲ့ကိုဓာတ်ကိုတဲ့ MMR MMI ကျဆက်ရပြီကျွန်းနေတဲ့အော်ရှောက်မပြောပါနဲ့နော်အာကောင်းနေကောင်းနေကောင်းနေOkay. That's what Odette for. Okay, Odette, Odette jam ba na. Nai no me. Woohoo. Pyo lo le, pyo no no. Ma le he. Mai ki dong sa lai. Pe rong ku ya ji ne ya ma lo. Okay.เตียงถับอยู่มาอืมคือ number 1ผิดตัวเลยเนี่ยนะครับอะคู่จิเลยอะคู่ตลอดที่มาเนาะเทรนเนี่ยมาตั้วยังมาตั้วยังจอกไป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 บดุมาเลยไม่ชิวหนีแกตั้วจอกไปหาไลท์เดเฮ้ไอ้เดียวก็เลยI can't see. Light down, my dear. Okay. Gone, gone, gone. Okay, the enemy will be all out.
့ဘိုင်းလို့ဘိုင်းလို့တခါရေးပြောလိုက် Remember to buy me more gears အာမှားဝဲကွာမှားဝဲအတီချရည်မှားဝဲโอเคဒါမှရှုံးပြီသူတို့ရှုံးပြီလေชูเนสก็ตลอดตลอดตัดแต่อาการขัดตาเว้ย Legendary ไปเราไม่ได้เลยโอเคเนาะโอเคเนาะอ้าวเวอร์เลยแหละเอ๊ะๆๆโอเค victory ไหนบาร์บี้ victory ดูป่าวเวอร์ดินานาโอ้เลเปลี่ยนไต่เลยไต่ไล่ไผ่สาเย็นมาอุซาบล่ะพิซซ่าเว้ยซาจินนะพิซซ่าชาจินเน 6.9 อาหารนี่ซีเนี่ย LH toasted ขนาดนี้เนาะအဲ့ဆိုရင်ကြည့်ပေးကြတဲ့သူတွေအကုန်လုံးကျေးဇူးတင်ပါတယ်အရင်လည်းချက်ပါရဲ့ Now အပတ် schedule တခြားတော့ပြန်ပြောပေးမယ်အကောင့်မှာရောဒီမြန်မာ game map page မှာကြော်ညာပေးမယ်ပင်နေ stream လဲဆိုတော့ stream နဲ့နေ့ရေအကုန်လုံးကိုလာကြည့်ပေးပါလို့နောက်ဆို giveaway တွေရောပြန်လူချင်းတွေ့ရဲ့အစီအစဉ်တို့ပါတော့ဘယ်လိုမျိုးလူချင်းတွေ့ပြီးတော့မဟုတ်ဘူးသားစားပွေပါအဲ့ဒါကောင်ကြီးစဉ်းစားပြီးပါ ਈ ပါနော်အဲ့တော့ like ကိုအမြဲလာကြည့်ပေးပါလို့ like ကိုအမြဲလာကြည့်ပေးပါလို့ပြောချင်ပါတယ်ပြီးသွားရှင်ဒါပါပဲရှင်ကျေးဇူးပါ good night ပါအကုန်လုံးအကုန်လုံး good night လို့ပြောချင်ပါတယ်အိပ်ပါတော့နော်တတ I love you အကုန်လုံးချစ်ပါတယ်